covid-19 ယေ COVID ာဂကာကွယ်ရေးထိရောက်ပူတာမှုဆိုင်ရာဈေးနဲ့ဈေးပစ္စည်းကြိယာတွေကိုတရုတ်နိုင်ငံမှာတဆင်ပြည်ရင်းကိုတင်သွင်းရမှာအခက်အခဲရှိတရော်ဝင်တင်သွင်းပို့ဆောင်နိုင်မှုအတွက်ကုညီဆောင်ရွက်ပေးသွားမည်လို့ရင်းနှီးမြုပ်နှံမှုနဲ့နိုင်ငံသားစီးပွားဆက်တွေဝင်ကြီးဌာနကထုတ်ပြန်လိုက်ပါတယ် လက်တရောပြည်တွင်မှလိုအပ်နေတဲ့စေးနဲ့စေးပစ္စည်းကြိယာတွေကိုတရုတ်နိုင်ငံကတင်သွင်းဖို့နိုင်ငံခြားစီးပွားဆက်သွယ်ရေးဦးစီးဌာန FERT ကပြည်ရိတ်အခြေဆိုင်တရုတ်ပြည်သူသမရဏနိုင်ငံစီးပွားရေးနဲ့ကုသရေးရွယ်ရုံနဲ့ညီနိုင်းဆောင်ရွက်ပေးသွားမယ်လို့သိရပါဗျ။လက်ရှိမှာ ပြည်ထောင်နိုင်ငံကဆင်းရဲဆင်းရဲပစ္စည်းတွေတင်သွင်းမှုအတွေ့အ திக နယ်ဇက်မျိုးဖြစ်တဲ့ရွှေမီမျိုးကိုအတော်အလာကန့်တမှုလော့ခ်ဒေါင်းပြုလုပ်ထားတာကြောင့်အခက်အခဲတွေနေပြီး company ပို့ဆောင်ရေးအတွေ့ညိနှိုင်းပေးမှဖြစ်တယ်လို့ရင်းနှီးမြုပ်နှံမှုနဲ့နိုင်ငံခြားစီးပွားဆက်သွယ်ရေးဝန်ကြီးဌာနရဲ့ဒုတိယညွှန်ကြားရေးမှူးချုပ်ဒေါက်တာအောင်မိုးချေက Yangon Times ကိုပြောပါရစေ။ အဓိကတော့ကျွန်တော်စီကူးလိုပေါ့နော်သူပုံမှန်ဟိုမှာပေါ့ဒီဘက်ချမ်းကိုအတွင်းတဲ့ဟာကတော့ဟိုကျွန်တော်တို့ဂျင်ညာရယ်ဆိုင်လိုက်နာပြီးတော့ကုနေရဆောင်ရည်ရမှာပေါ့နော်ဟိုစီဘကူတန်လိုကတော့အခုခက်ခဲရှိတာကျွန်တော်ရွှေလီဘက်မှာသူကရွှေလီရလေးလော့ဒ်ဒေါင်းဖြစ်နေတယ်နော်ရွှေလီရလေးလော့ဒ်ဒေါင်းဖြစ်နေတော့အဲ့ဘက်ကဟိုဘက်ကတ रु ကုစီရီရရွှေလီရောက်ရင်လည်းဒီဘက်ကိုဝင်လို့မရတော့ဘူးကျွန်တော်တို့ကတရုတ်စီဘိုက်တန်ရုံနဲ့ညှိပြီးပါပါအဲ့တော့ဒီဘက်ကအဲ့ကျွန်တော်တို့ဖောင်လေးလေးအဲ့မှာထည့်ပေးထားပါတယ်ဂျင်ညာရယ်ဝက်ဘ်ဆိုဒ်မှာဟောပါပါလိကျွန်တော်ဒီမီဖာဝက်ဘ်ဆိုဒ်မှာပါ ไอ้ฟองนี่กูဖြည့်ပြီးတော့กုံตวยเนี่ยตรุก้าเบราะยောက်ပြီးชွေလီมาเบမှာก้ายောက်နေဆိုရင်ကျွန်တော်တို့ကไอ้ฟองတိရုပ်တန်ရုံဒီเป่ยเย่ဒီมาလဲปูပြီးมาပါเอออีเมลี่ဆက်ตวยအောင်မอีเมลี่လဲကျွန်တော်တို့ထည့်ပြီးถาပါတယ်เออกုံตวยနေเนี่ยไอ้อีเมลี่ปูပြီးင်ကျွန်တော်တို့ကတိရုပ်တန်ရုံ ညှိနှိုင်းတာပြစ်ပါတယ်အဲ့ဒါကိုပို့ပြီးမှာပါအဲ့ဒါပါဘူး။ညှိနှိုင်းဆောင်ရွက်မှုတွေကိုအစိုးရရက်ရှိရုံးပိတ်ရက်တွေမှာလည်းဆောင်ရွက်ပေးတော့မှာဖြစ်တယ်လို့ကွန်ပြူစီတင်သွင်းလို့သူတွေအနေနဲ့နိုင်ငံခြားစီးပွားဆက်သွယ်ရေးဦးစီးဌာနနဲ့တရုတ်ပြည်သူတမရနိုင်ငံစီးပွားရေးတန်ယုံတို့အကြညှိနှိုင်းထားတဲ့ပုံစံဖောင်ဆောင်ရွက်ကိုဖြည့်ပြီးအီးမေးလ်လိပ်စာဖြစ်တဲ့ fert@covid2021.gmail.com ကိုပေးပို့ရမှာဖြစ်တယ်လို့သိရပါရရှင်။